အားလုံးပဲမင်္ဂလာပါကျွန်တော်ရေဒီယိုသားလေးနိပညာ channel မှာကြိုဆိုပါတယ်ကျွန်တော်ခုမျှဝေပေးပါမှာတော့ကျွန်တော်ထိုင်းနိုင်ငံတွင်းမှာရှိကြတယ်ကျွန်တော်တို့မိတ်ဆွေတွေတစ်လကို150 200နဲ့အင်တာနက်ဆက်မှတ်စရာမလိုဘဲနဲ့အင်တာနက်ဖရီးရတဲ့နည်းလေးဖြစ်ပါတယ်ကျွန်တော်အခုလုပ်ပြပေးမှလေးကိုအစားဆုံးကြည့်ရင်အားလုံးအဆင်ပြေမှာပါကျွန်တော်လောလောဆယ်မှာကျွန်တော် line ဖွင့်ပြီးတော့ကျွန်တော်ဗီဒီယိုတစ်ပုဒ်ဖွင့်ပြပါမယ်ကျွန်တော်ဒီထဲမှာနံပါတ်2ကတ်နဲ့ဖြစ်ပါတယ်နံပါတ်2ကတ်ကကျွန်တော်ထူးမှုကတ်ဖြစ်ပါတယ် line ဖွင့်လိုက်ပါပြီ line ဖွင့်ပြီးကျွန်တော်တစ်တော့ကြည့်ပြမယ်လုံးဝကြည့်လို့မရပါဘူးကျွန်တော်စမှတ်ထားရလည်းမရှိဘူးပေးလည်းမရှိဘူးအဲ့ဒါကိုကျွန်တော်တို့အင်တာနက်ဖရီးရအောင်လုပ်ပြီးကြည့်မှာဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်တို့တရ150စမှတ်ထက် line အားပိုကောင်းပါတယ်လုံးဝကြည့်မရပါဘူးဟုတ်ကဲ့အဲ့ဆိုရင်တော့ကျွန်တော်တို့ဖရီးရဖို့ရဒီ software လေးတစ်ခုတော့လိုပါတယ်ဒီ software လေးကို Play Store မှာရိုက်ပြီးရှာပါရှာပြီး down ပါကျွန်တော် software တွေကိုဝင်လိုက်ပါမယ်123 VPN ဖြစ်ပါတယ်ပေါ်လာတဲ့ကျွန်တော်တို့ဒီဘက်တောင်းကစာတန်းလေးကိုနှိပ်ပါမယ်ဟုတ်ကဲ့じゃခွင့်ပြုရန်ဆိုတာလေးနှိပ်ပါမယ်ပေါ်လာပြီပေါ့နော် Okay ကိုနှိပ်ပါမယ်ဒီ software စဖွင့်ဝင်ရမှာကျွန်တော်တို့ Wi-Fi တစ်ခုတော့ချိန်ပိုက်ပါနော် Wi-Fi ချိန်ပြပါမယ်ခဏပဲနော် software ဖွင့်ကားသားလေးပဲ Wi-Fi ချိန်ပြပါ Wi-Fi ချိန်လိုက်ပါပြီ software လေးပုံမှန်မယ် Okay ဒီလိုပေါ်လာရင်ကျွန်တော်ဒီဘက်တောင်းကစာတန်းလေးချက်နေပါမယ်ခဏဆောင်ပါဒါဆိုရင်ကျွန်တော်ဒီလိုပေါ်လာပါပြီကျွန်တော်တို့ဒီဘက်တောင်းဟာလေးနှိပ်ပါဒီလိုပေါ်လာပြီဆိုရင်တော့ကျွန်တော်တို့ဘိုင်ကတ်နဲ့ဖရီးသုံးမလဲပေါ့နော်ကတ်ရွေးလိုက်ပါကျွန်တော်ကထူးမှုနဲ့လုံးမှာပြတဲ့ထူးမှုကိုရွေးလိုက်ပါမယ်ကျွန်တော်တို့ဒီဘက်ထောက်မှာကလေးရဲ့အလံပုံစံလေးနဲ့ဟာလေးကိုနှိပ်ပါဒီအပေါ်မှာနီးနေတဲ့ဟာတွေက MB ကုန်းနေပါပြီကျွန်တော်စိမ့်နေတဲ့ဟာမှန်တယ်များအကုန်လုံးလို့ရပါတယ်စိမ့်နေတဲ့ဟာတစ်ချက်ကိုကြိုက်တာနှိပ်လိုက်ပါဒီဆိုရင်ကျွန်တော်တို့နိုင်ပုံစံအတန်းလေးမှာရှိတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်ဒီလိုနှိပ်လိုက်မယ်ဆိုရင်တော့ဒါလေးကိုထပ်နှိပ်ပါခဏကြော်ညာလေးကြည့်ပြရပါမယ်คุณรู้สึกกังวลกับการได้รับสินค้าผิดและจะถูกชำรุดหรือสูญหายใช่หรือไม่ต้องกังวลอีกต่อไปเพราะเรามี Shopee การันตีระบบที่จะทำให้คุณได้รับสินค้าที่ถูกต้องหรือคืนเงินได้เมื่อเกิดปัญหาเมื่อคุณสั่งซื้อสินค้าระบบจะยังไม่โอนเงินค่าสินค้าของคุณไปยังผู้ขายโดยจะรอจนกว่าสินค้านั้นๆจะส่งสำเร็จและကြော်လိုက်ပါပြီဒါဆိုရင်ကျွန်တော်ဒီကလေးကောင်တစ်ချက်ထောက်ပြီးပါ Okay ကျွန်တော်အပေါ်မှာ VPN ဆိုတာလေးပေါ်လာပါပြီအဲဆိုရင်ကျွန်တော်အင်တာနက်ကဖရီးရနေပါပြီအဲဆိုအလဲကလုံးနဲ့ပတ်ထွက်လိုက်ပါကျွန်တော်ခုနချိန်ထားတယ်ကျွန်တော် Wi-Fi ကိုပြန်ပိတ်လိုက်ပါမယ် Wi-Fi ပိတ်လိုက်ပါပြီ Wi-Fi ပိတ်ပြီးရတယ်ကျွန်တော်တို့က line ကိုပြန်ဖွင့်ပါမယ် data ကိုပြန်ဖွင့်ပါမယ်ကျွန်တော် data ပြန်ဖွင့်လိုက်ပါပြီကျွန်တော် TikTok မှာဝင်ကြည့်ရအောင်အင်တာနက်ဖရီးရလားမရလားဆိုတော့ကျွန်တော်စမ်းကြည့်မယ်အင်တာနက်ဖရီးဒါရုပ်ရှင် Okay ဒါရှိ1100နှစ်နှစ်ဒီမှာကျွန်တော် mobile data ဖွင့်ထားပါတယ်။ဒါမှ2မှာပဲ mobile data ပြနေပါတယ်။
VPN ဆိုတာလေးအပေါ်ထိတ်မှာပေါ်နေကျွန်တော်ခရီးရပြီဖြစ်ပါတယ်ကျွန်တော်ရဲ့ YouTube လေး channel ကိုဒီပညာ channel ကိုခုမှတွေ့တဲ့သူတွေလည်းကျွန်တော်ဒါ channel အသစ်ဖြစ်ပါတယ်နောက်ထပ်ကျွန်တော်ဗီဒီယိုတိတိတင်သိအောင်ကျွန်တော်ရဲ့ channel အောက်မှာပေါ်တဲ့ subscribe ဆိုတဲ့နေအောင်စာတန်းလေးကိုနှိပ်ပေးပါဒါဆိုရင်မိတ်ဆွေတို့စီမှာသတိပေးချက်ပေါ်ပါလိမ့်မယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ရတော့ပေါ့နော်တစ်ခါလောက်တိုင်း24နာရီခံပါတယ်24နာရီလုံးလုံးသုံးလို့ရပါတယ်24နာရီပြည့်သွားလို့ကုန်သွားပြီဆိုရင်ကျွန်တော်တို့ပထမလုပ်ပြထားသလိုပဲကျွန်တော်တို့ဟိုအလဲကောင်အလံလေးမှာရှိတဲ့ MB ပါတဲ့အစိမ်းလေးတွေကိုရွေးပြီးပြန်ထည့်ပါအဲဆိုရင်ထက်ရပါတယ်မကုန်ခင်ပြန်လုပ်လို့လည်းရတယ်ကိုမလုပ်လို့လည်းရတယ်မကုန်ခင်ပြန်လုပ်ရင်တော့ကျွန်တော် Wi-Fi မလို့တော့ Wi-Fi သုံးနေရမလို့တော့ဘူးအဆင်ပြေပါသေးနော်